င်္ဂလာပါတပည့်ဆွေများကိုအွန်လိုင်းကနေတပံပြန်လည်ပြီးတော့ဝေငှခွင့်ပေးတဲ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါတယ်ဘုရားသခင်ပေးတဲ့အချိန်ဟာအရန်ကိုတန်ဖိုးရှိပါတယ်ကျွန်တော်ရဲ့အသက်တာအတွက်ဘုရားသခင်ပေးတဲ့အချိန်ဟာဆိုရင်ကျွန်တော်ခန္ဓာအတွက်ကျွန်တော်လုပ်ရမယ်ပြီးရဝိညာဉ်အတွက်လည်းကျွန်တော်လုပ်ဖို့ရန်အတွက်အရေးကြီးပါတယ်မြောက်များစွာသောသူတွေဟာခန္ဓာအတွက်သာလှုပ်ဆောင်ပြီးတော့မိမိရဲ့အသက်ဝိညာဉ်အတွက်လုံးဝအချိန်မပေးပါဘူးကျွန်တော်တို့ကိုဖန်ဆင်းတဲ့ဘုရားသခင်တော်တော်ဝမ်းနည်းမှဖြစ်တယ်ဒါကြောင့်မလို့နာတော်တာဆင်နေတဲ့ဓမ္မမိတ်ဆွေတွေလည်းကိုယ့်ရဲ့ဝိညာဉ်ရဲ့အတွက်အချိန်ပေးဖို့ဘုရားသခင်တန်ဖိုးရှိစွာနဲ့ပေးတဲ့အချိန်တွေကိုဘုရားသခင်အလိုတော်နဲ့အညီပြန်လည်ပြီးတော့အသုံးချဖို့ရန်အတွက်အားပေးခြင်းပါတယ်ကဘာအရရက်မှာနှုတ်ကပတ်တော်ကိုနားထောင်နေတဲ့သူများဒီအရာကိုနားထောင်ပြီးတော့မိမိရဲ့တက်တာအတွက်အကျိုးရှိမယ်ဆိုရင်မိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေကိုပြန်ပြီးတော့ဝေငှပေးပါပြန်ပြီးတော့ share လုပ်ပေးပါဘာဖြစ်လို့လဲဆိုရင်ကောင်းငင်အောင်မြေကြီးပေါ်မှာအရေးကြီးဆုံးသောအရာဟာဘုရားသခင်ရဲ့စကားဖြစ်တယ်နိုင်ငံတော်တမရလူကြီးတွေစကားပြောမယ်ဆိုရင်လူတွေဟာတော်တော်လေးကိုတန်ဖိုးထားပါတယ်ဘာတွေပြောမလဲဘာတွေအသစ်ချမှတ်ပေးမလဲဘာတွေတုံ့တင်မလဲတိုးတက်အောင်ဘာတွေလုပ်မလဲဆိုတာလူတွေတော်တော်မျှော်လင့်ပါတယ်ထိုထက်မျော်လင့်စရာကောင်းတာကဖရာရဲ့စကားဖြစ်တယ်။ကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖရာကကျွန်တော်တို့ကိုချစ်တဲ့အတွက်အမြဲတမ်းကျွန်တော်တို့ကိုစကားပြောနေတဲ့ဖရာဖြစ်တယ်။ကျွန်တော်ရဲ့အသက်တာကိုတိုးတက်စေခြင်းနဲ့ကျွန်တော်ရဲ့အသက်တာကိုလမ်းပြတယ်။ကျွန်တော်ရဲ့အသက်တာကိုကောင်းစားစေခြင်းနဲ့ဒါကြောင့်သူဟာနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ကိုနေ့စဉ်စကားပြောနေတာဖြစ်တယ်။ဒါကြောင့်မိတ်ဆွေရဲ့အသက်တာမှာကောင်းကြီးဖြစ်ဖို့ဖယားသခင်ရဲ့အကြံစီတော်ထက်မှအသက်ရှင်ဖို့ရန်အတွက်နေ့စဉ်နှုတ်ကပတ်တော်အားဖြင့်အသက်ရှင်ဖို့ရန်အတွက်အရေးကြီးပါတယ်။တမန်တော်ဝုဒ္ဓကျမ်းအခန်းကြီး19အပိုက်ငယ်17မှာဗေရီမြို့သားတို့သည်တက်တာလောနေမြို့သားတို့ထက်ထူးမြတ်သောသူဖြစ်သည်ဖြင့်အလွန်ကြီးညိုသောစေတနာစိတ်နှင့်နှုတ်ကပတ်တရားကိုခံယူ၍မှန်သည်မမှန်သည်ကိုသိခြင်းကကျမ်းစာကိုနေ့တိုင်းအစစ်စစ်စစ်ကြည့်ရှုကြ၏။ဆိုတော့ဒီတမန်ကျမ်းစာလေးဟာအသက်တာအတွက်အင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်။ဗေရိမြို့သားတို့ဟာတက်တာလောနေမြို့သားတွေထက်ထူးမြတ်သောသူဖြစ်တယ်။ဒီနေ့လူတိုင်းလူတိုင်းဟာထူးမြတ်သောသူဖြစ်ချင်ကြတယ်။ထူးမြတ်အောင်လဲကြော်ကြားအောင်လဲနီးအမျိုးမျိုးလုပ်ကြတယ်။ဒါပေမဲ့လူတွေကလူရှိမှပဲထူးခြားချင်တယ်၊လူရှိမှပဲကြော်ကြားချင်တယ်။ဒီနေ့ဗေရိအသင်းတော်ကတော့လူရှိမှကြော်ကြားတဲ့သူတွေမဟုတ်ဘူး။ဖျားရှိမှထူးခြားတဲ့သူထူးမြတ်တဲ့သူတွေဖြစ်တယ်။ဒါကြောင့်အရေးကြီးတာကလောကမှာအသက်50-60ပဲထူးခြားသောသူထူးမြတ်သောသူမဟုတ်ပဲထာဝရဘုရားသခင်ရဲ့ရှေ့မှာထာဝရကာလတိုင်အောင်ထူးမြတ်သောသူဖြစ်ပေါ်ရန်အတွက်အင်မတန်မှအရေးကြီးတယ်။ဗေရိမြို့မှာရှိတဲ့ယုံကြည်သူတွေကဘာကြောင့်ထူးခြားတယ်လို့ဖျားရဲ့မှတ်တမ်းစာရင်းထဲမှာတင်ထားလဲဆိုရင်သူတို့ဟာတဲ့အလွန်ကြီးညိုတဲ့စေတနာစိတ်နဲ့နှုတ်ကပတ်တရားတော်ကိုခံယူတယ်ပထမဦးဆုံးသူတို့လေ့လာတယ်ဘလောက်လေ့လာလဲဆိုနေ့တိုင်းလေ့လာတယ်စေ့စေ့လေ့လာတယ်တမန်ကရှန်ကလေ့လာတာမဟုတ်ဘူးဒီနေ့လူတွေတော်တော်များများကကျမ်းစာဖတ်တလားဆိုဖတ်တယ်ဝတ်ကြည်တန်းကြည်ဖတ်တယ်ဖတ်တာကကို့အတွက်ဖျားတုံတင်စကားပြောတာကိုဖတ်တာမကောက်သူများအတွက်ဖတ်တဲ့လူရှိတယ်သူများကိုဆုံးမဖို့သူများကိုတဆင့်ပြဝေငှဖို့သူများအတွက်ပဲဖတ်တယ်ကို့အတွက်ဖတ်ဖို့အရေးကြီးတယ်ကို့အတွက်ဖတ်မှကိုကိုဖျားပါပြောလေဖျားပြောတဲ့အရာဖျားခိုက်တဲ့အရာကိုကိုလက်တွေ့အသက်ရှင်လှုပ်ဆောင်ခြင်းတဲ့စိတ်နဲ့လဲကျွန်တော်ဖတ်ဖို့အရေးကြီးတယ်ဒီလိုကျွန်တော်ရဲ့အသက်တာအတွက်ဖတ်မှမင်္ဂလာဖြစ်တာเนาะအဲ့ဒီဘေရီအသင်းတော်ဟာဆိုရင်တော့ကိုအတွက်ကိုဖတ်တယ်စစ်စစ်ဖတ်တယ်နေ့တိုင်းကိုစစ်စစ်ဖတ်တယ်မှန်သလားမမှန်ဘူးလားဘာကိုပြောချင်နေတာဘေးကျန်းချက်ကတော့ဘဒုကိုပြောနေတာဘာကိုပြောချင်နေတာလဲကျွန်တော်တို့ကဘာတွန်တင်လဲကျွန်တော်အတွက်ကဘာသင်ခန်းစာယူရမလဲဆိုပြီးတော့အဲ့ဒီလိုစိတ်ထားမျိုးနဲ့စစ်စစ်ဖတ်တယ်နော်နေ့တိုင်းဖတ်တယ်သေသေးချာချာစတဲ့တကြကိုနှုတ်ကပတ်တော်ကိုလေ့လာတယ်အဲ့ဒီလိုလေ့လာပြီးတာမကဘူးနော်လေ့လာပြီးတော့သိရှိရတဲ့အရာပေါ်မှာတဲ့သူတို့အသက်တာကဘာလို့လဲဆိုတော့အလုံးကြီးညိုသောစိတ်တနာစိတ်နဲ့သူတို့ပြန်ခံယူတယ်ကိုအတွက်နော်ကြီးညိုတဲ့စိတ်ကြီးညိုတယ်ဆိုတာတန်ဖိုးထားတယ်ကြီးညိုတယ်ဆိုတာလေးစားတယ်နော်လေးစားတဲ့စိတ်ကြီးညိုတဲ့စိတ်တန်ဖိုးထားတဲ့စိတ်နဲ့တကယ်စေတနာစိတ်နဲ့ကိုအသက်တာအတွက်ခံယူတယ်တကယ်တော့ဘုရားသခင်ကျွန်တော်တို့ကိုပြောနေတာ
ကျွန်တော်တို့အသက်တာကောင်းစားဖို့ကျွန်တော်တို့အတွက်အကောင်းဆုံးအမှန်နဲ့အမှန်ကိုပိုက်ချပြီးရွေးချယ်ရှောက်လန်းနိုင်ဖို့ရတဲ့ဖခင်သခင်ကျွန်တော်တို့ကိုပြောနေတာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ဒီလိုခံယူပြီးတော့အသက်ရှင်ဖို့လိုတယ်တမန်ကျမ်းစာထဲမှာအခုနကျမ်းချက်လေးကဘေရိမြို့သားနဲ့သက်တာလောနိမြို့သားဆိုပြီးတော့စကလုံးအသင်းတော်နှစ်ပါးတွေ့ရတယ်နော်ဆိုတော့ဘေရိမြို့သားကတော့ထူးခြားတယ်ထူးမြတ်တယ်ဘာလို့လဲထူးမြတ်လဲဆိုတော့သက်တာလောနိမြို့မှာရှိတဲ့ယုံကြည်သူတွေထက်ပိုထူးမြတ်တယ်လို့ပြောတယ်တက်တလောတိမြို့သားတွေကမထူးမြတ်တဲ့သဘောမှာရှိတယ်ဘာကြောင့်မလို့မထူးမြတ်လဲဆိုရင်တမန်ကျမ်းစာထဲမှာကြည်ပါဘေရိဩဝါဒအကျမ်းဆိုတာမရှိဘူးတက်တလောတိဩဝါဒအကျမ်းပဲရှိတယ်ဩဝါဒအကျမ်းဆိုတဲ့အတိတ်ပေကဘာလဲဆိုရင်တွန်တင်ဆုံးမထားတာဖြစ်တယ်တွန်တင်ထားတာဆုံးမထားတာဩဝါဒပေးထားတာဖြစ်တယ်ဩဝါဒစာဆိုတာဆိုတော့တက်တလောတိအသင်းတော်ကိုတော့ဩဝါဒနဆောင်တော်စာနဆောင်တော်ပေးရတယ်နော်တမန်တော်ရှင်ပေါလုကဩဝါဒစာတုံသင်ဆုံးမတဲ့စာနဆောင်နှစ်ခါတော့ရေးပေးရတယ်ဘာဖြစ်လို့တုံသင်ဆုံးမလဲဆိုတော့သူတို့အသက်တာမှာမပြည့်စုံလို့ဥမာခြေဆောင်ခြင်းနဲ့ပတ်သက်လာရင်နော်ပြီးရင်မိစ္ဆာပရောဖက်ဒါတွေသူတို့မပိုင်းခြားတတ်ဘူးနောက်ပြီးတော့တည်တဲ့လူတွေရှင်ပြန်ထမြောက်မလားဆိုတာသူတို့မသိဘူးယုံကြည်သူတည်တဲ့အခါမှာယူကျုံးမရလောက်အောင်သူတို့ငိုကြတယ်အဲ့လိုငိုကြွေးလို့အာကြီးတာတနာပလူတွေကဲ့သို့ပဲငိုကြွေးလို့အာကြီးလို့အဲ့ဒီအရာကိုဩဝါဒပေးထားတယ်ဒုတိယကြွလာခြင်းနဲ့ပတ်သက်ပြီးတော့သူတို့မပိုင်းခြားတတ်ဘူးဤအရာအတွက်လဲဆုံးမဩဝါဒပေးထားတယ်ပြန်ဖတ်ကြည့်ပါနော်ဆိုတော့အသက်တာထဲမှာတမန်တရားကိုမသိတမန်တရားမပြည့်စုံတဲ့အခါမှာတုံတင်ဆုံးမခြင်းခံရတယ်ဩဝါဒပေးခြင်းခံရဒါပဲဘေရီအသင်းတော်ကတော့ဘာမှဩဝါဒမပေးဘူးဘာပြစ်လို့ပေးမပေးတာလဲဆိုရင်ပေးစရာမလိုလောက်အောင်ကိုတမာတရားနဲ့ကြွေဝပြည့်စုံတယ်လို့ဖြစ်တယ်။ဒါကြောင့်ဒီနေ့နာတော်တာဆင်တဲ့ဓမ္မမိတ်ဆွေရဲ့အသက်တာမှာမိတ်ဆွေရဲ့အသက်တာဟာဘေရိယုံကြည်သူအသက်တာလား။မဟုတ်ရင်သက်တာလောနိမြို့ယုံကြည်သူအသက်တာလားဆိုတာဒီကနေ့စဉ်းစားကြည့်ပါနော်။အင်မတန်မှအရေးကြီးပါတယ်။ဒီနေ့ကျွန်တော်တို့ဖခင်ရဲ့မျက်မှောက်တော်ကိုအားလုံးရောက်ရမှာဖြစ်တယ်။ဘယ်လိုလူပဲဖြစ်ဖြစ်ဖခင်မျက်မှောက်တော်ကိုအကုန်လုံးရောက်ရဖခင်ရဲ့ရှေ့တော်မှာအားလုံးဒူးထောက်ရမှာဖြစ်တယ်။အဲ့ဒီလိုဒူးထောက်ရတဲ့တနေ့မှာဖယားသခင်ကျွန်တော်တို့ကိုစီရင်တဲ့အခါမှာကျွန်တော်တို့ကိုစစ်ဆေးတဲ့အခါမှာမိတ်ဆွေဟာဘေရိယုံကြည်သူကဲ့သို့ဖြစ်မလား။နော်။သို့မဟုတ်ရင်သက်တာလောနဲ့ယုံကြည်သူကဲ့သို့ဖြစ်မလား။ဒါကြောင့်အဲ့ဒီအသက်တာကိုမရောက်ခင်ပေါ့နော်။အခုပြင်ဆင်ဖို့လိုတယ်။အခုကတည်းကမိတ်ဆွေဟာဘေရိယုံကြည်သူကဲ့သို့လှုပ်ဆောင်ဖို့ရအတွက်အခွင့်အလမ်းရှိတယ်။ကျမ်းစာလေ့လာဖို့ကျမ်းစာသင်တန်းတက်ဖို့ကျန်းစာဖတ်ဖို့ကျန်းစာအတိုင်းလိုက်လျှောက်ပြီးတော့အသက်ရှင်ဖို့မိမိရဲ့အသက်တာကိုပြင်ဆင်ဖို့အခုအချိန်ဖြစ်တယ်။မနေ့ပြန်တစ်ဖက်ခါနှောင်နဲ့မဟုတ်ပါဘူး။နော်။ကျွန်တော်အချိန်မရွေးတည်နိုင်တယ်။မတည်ခင်လေးပါနှုတ်ကပတ်တော်ကိုတကယ်လေ့လာတော်သူဖြစ်ဖို့လိုအပ်တယ်။တချို့လူတွေကဘာပြောလဲဆိုတော့ကျန်းစာလေ့လာတယ်ဆိုတော့ကျန်းစာကြောင်းသားတယ်။ကျန်းစာလေ့လာတယ်ဆိုတော့အမှုတော်ဆောင်တယ်။ဟုတ်သလား။ဓမ္မဆရာတွေရဲ့အလုပ်ဖြစ်တယ်ဆိုပြီးတော့တာမန်ယုံကြည်သူတွေကလုံးဝကျန်းစာမလေ့လာချင်ဘူး။ဒီမှာကြည့်ပါဘေရိမြို့မှာရှိတဲ့ယုံကြည်သူတွေဟာတရားဟောဆရာအမှုတော်ဆောင်ကျမ်းစာကျောင်းသားတွေမဟုတ်ပါဘူးယုံကြည်သူဖယားကိုယုံတော်သူဖယားကိုချစ်တော်သူတွေဖြစ်တယ်နော်ဖယားကိုချစ်တော်သူဖယားကိုယုံတော်သူတိုင်းကဖယားပြောတဲ့ဖယားစကားကိုစေစေလေ့လာတော်သူဖယားရဲ့အလိုတော်ကိုပိုင်းခြားနားလည်တော်သူဖြစ်ဖို့ရန်အတွက်ကိုယ့်ရဲ့အသက်တာကိုစက္ကပ်ဖို့ပြည့်စုံဖို့ရန်အတွက်အရေးကြီးပါတယ်ဒါကြောင့်ဒီကနေ့လူတွေကကောင်းကြီးမင်္ဂလာကောင်းကြီးမင်္ဂလာလို့သာပြောနေတာတမန်တရားတော်မှမပိုင်းခြားတတ်ဘူးကောင်းကြီးမင်္ဂလာတော့လိုချင်တယ်ဖယားပြောတဲ့အရာကိုတော့နားမလည်ပဲတဲ့ဖယားကောင်းကြီးတော့ခံစားချင်တယ်ဒီနေ့ဖယားကောင်းကြီးမင်္ဂလာဆိုတာတီးတက်ကြီးဘုံကနေလာချပေးတာမဟုတ်ပါဘူးဖယားသခင်ရဲ့ကောင်းကြီးမင်္ဂလာဆိုတာဒီနှုတ်ကပတ်တော်ထဲကဂတိတော်ထဲမှာပဲရှိပါတယ်ဒါကြောင့်ဒီဂတိတော်ဒီကိုနားလည်ဖို့ရတဲ့မိတ်ဆွေဟာစစ်စစ်လေ့လာပြီးအလွန်ကြည်ညိုသောစေတနာစိတ်နဲ့ခံယူအသက်ရှင်တော်သူဖြစ်ဖို့လိုတယ်ဒီလိုခံယူပြီးတော့အသက်ရှင်မှသာလျှင်ဖခင်ရဲ့ရှေ့တော်၌ဖခင်ရဲ့မျက်မှောက်တော်၌မင်္ဂလာရှိတော်သူဖခင်သခင်ချီးမွမ်းတော်သူဖြစ်မယ်ဒါကြောင့်တက်တလောဒီအသင်းတော်မှာဆိုရင်တော့တက်တလောဒီအသင်းသားအများကြီးပဲဩဝါဒပေးထားဒါပေမဲ့ဘီရိအသင်းတော်အကြောင်းအများကြီးမပြောထားပါဘူးเนาะအပြစ်တင်စရာမရှိလို့ဘာမှမပြောထားပါဒါပေမဲ့ဖခင်သခင်မှတ်တမ်းစရင်ထဲမှာကျမ်းစာတအုပ်လုံးထဲမှာဒီအချက်တစ်ချက်သေးပဲတမန်တော်ဆက်ခွန်နဲ့အငယ်7တစ်ချက်သေးပဲမှတ်တမ်းတင်ထားတယ်ဒါပေမဲ့အဲ့ဒီမှတ်တမ်းထဲမှာဘာမှတ်တမ်းလဲဆိုရင်ကောင်းတော်မှတ်တမ်းထူးမြတ်တော်သူဆိုတဲ့
မှတ်တမ်းဖြစ်တယ်။ဒါကြောင့်မိတ်ဆွေဒီကနေ့အသက်ရှင်ဖရာသခင်ပေးနေတဲ့တမိနစ်တနာရီတရက်တလတနေ့အသက်ရှင်တဲ့အရာဟာဖရာသခင်ရှိထဲမှာဘာမှတ်တမ်းဝင်မလဲ။ဆိုးမဩဝါဒအပြစ်တင်တဲ့မှတ်တမ်းထဲမှာမိတ်ဆွေဝင်မလား။သို့မဟုတ်ထူးမြတ်တော်သူကိုတော်ရဲ့ချီးမွမ်းခြင်းခံတဲ့မှတ်တမ်းထဲမှာဝင်မလားဆိုတာဒီကနေ့အသက်တာကိုပြင်ဆင်ဖို့လိုအပ်ပါတယ်။အမားကိုမြင်ပြီးတော့ပြင်ပြီးအသက်တာမှာကောင်းကြီးမင်္ဂလာဖြစ်ဖို့ရတဲ့အတွက်တမာတရားကိုတကယ်ပဲစစ်စစ်လေ့လာခံယူပြီးတော့အသက်ရှင်ပြီးဖရာရဲ့အမျက်ပေါက်တော်ကိုကိုတိုးဝင်ကိုးကွယ်တော်သူဖြစ်ဖို့ရတဲ့ဒီကနေ့ဝေငါအားပေးပါတယ်။နာတော်တာစင်တဲ့ဓမ္မမိတ်ဆွေများနားရှိတော်သူတိုင်းကြားကြပါစေ။